ဒီတရားစာတော့တစ်ဖက်က Gmail နဲ့ပေးပို့လာတဲ့ zip file ကို download ဆွဲတဲ့နည်းပဲဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ရှေ့တစ်ခန်းမှာ36641 account ကနေ1895 account ကိုကျွန်တော် zip file တစ်ပိုင်းပို့ထားပါတယ်အဲ့ဒီ zip file ရဲ့နာမည်ကိုလည်း zip လို့ရေးပေးထားပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်လက်ခံမဲ့ account သွားမယ်ဟုတ်ပြီလက်ခံမဲ့ account မှာတခြားနေရာတွေပေါ့နော်ဒီ sign ထားသည်တွေပေးပို့ထားသည်အဲ့လိုမျိုးတွေဝင်နေခဲ့တယ်ဆိုရင်ဒီအပေါ်ဆုံးကဝင်စားများကိုတစ်ချက်နေလိုက်ပါဒါဆိုရင်တစ်ဖက်ကစမ်းဝင်းဆိုတဲ့ account ကနေ zip file ကိုဒီ zip ဆိုပြီးတော့နာမည်ပေးပြီးတော့ပို့လိုက်တာပေါ့နော်ဟုတ်ပြီအဲ့ဒါလေးတစ်ချက်ဝင်လိုက်မယ်โอเคဒါဆိုရင်ကျွန်တော်တို့ဒီမှာ zip file လေးတစ်ပိုင်းရပါပြီအဲ့ဒါလေးကိုကျွန်တော်အဲ့ပေါ်မှာပေါ့နော် mouse လေးသွားတင်လိုက်မယ်တင်ပြီးသွားရင်ဒီ down arrow ပေါ့နော် down arrow လေးကိုတစ်ချက်နေလိုက်မယ်โอเคဒါဆိုရင် download ဆွဲပြီးသွားပြီဆွဲပြီးသွားပြီဆိုရင်ကျွန်တော်တို့ကကွန်ပျူတာထဲကိုသွားမယ်ကွန်ပျူတာထဲကနေမှ download တစ်ချက်နှိပ်မယ်အဲ့ဒီမှာကျွန်တော်တို့ဆွဲလိုက်တဲ့ zip file လေးပေါ့နော်အဲ့ zip file လေးကိုတစ်ချက်နှိပ်မယ်ပြီးရင် control C ပြီးရင်ဒီ desktop ပေါ်မှာ control V နဲ့မချအောင်နော်အဲ့ဒီနေရာမှာကျွန်တော် right click new folder ဟုတ်ပြီအဲ့ဒီ folder ထဲမှာ control V okay ဒါဆိုရင်ဒီ folder ရဲ့ zip file လေးရောက်သွားပြီဒီ zip file လေးကသုံးလို့ရရင်လားဆိုမရသေးဘူးအဲ့တော့ zip ကိုကျွန်တော်ဖြည့်ရအောင်ပါဟုတ်ပြီနော်အဲ့တော့ဒီအားလေးတစ်ချက်နှိပ်မယ် right click extract here okay ဒါဆိုရင် zip ဖြစ်ပြီးသွားတယ်ထဲကကျွန်တော်ဓာတ်ပုံဖြစ်ဖြစ် file ဖြစ်ဖြစ်ကျွန်တော်တို့လိုသလိုယူသုံးလို့ရတယ်ဟုတ်ပြီဒီညမှာတစ်ခုသိသိထားမှာ zip file ကိုကျွန်တော်တို့ဒီ desktop ပေါ်နော် desktop ပေါ်မှာကျွန်တော်တို့ဖြည့်လိုက်မိတယ်ဆိုရင်ဒီမဲ့ဓာတ်ပုံက450ပေါ့ file လေး450ကျွန်တော်တို့ desktop screen ရပြည့်ပြီးတော့ရှုပ်သွားမှာပေါ့နော်အဲ့ဒါကြောင့်မို့ folder တစ်ခုစောက်ပြီးမှအဲ့ folder ထဲမှာ zip ကို extract here နဲ့ဖြည့်ပေါ့နော် okay ဒါဆိုရင်တော့ဒီ zip file လေးကိုလည်း download လုပ်တတ်မယ်ထင်ပါတယ်ဟုတ်ကဲ့အားလုံးကျေးဇူးတင်